ဒီနေ့အာဗြဟံကကောင်းကြီးရှိတဲ့သူဖြစ်တယ်မျက်နှာဒါရှိတဲ့သူဖြစ်တယ်အဲ့ခါမှာလောတာကဘာဖြစ်လဲအာဗြဟံနောက်လာရင်လာရင်လာရင်နဲ့ကောင်းကြီးတွေမများလာဘူးလားဒီနေ့မှာကျမပါဘုရားနံပါတ်1ကျမတို့တရားထဲမှာဒီနေ့မျက်နှာဒါလိုချင်နေဆိုဖျားခင်ဗိတ်တိတ်ထားတယ်လို့ဖျားခင်ယွေထားတယ်လို့အဲ့လိုလူနဲ့ကျမတို့အမြဲတမ်း connect လုပ်ဖို့လိုအပ်တယ်အဲ့လိုတွေကိုကျမတို့အမြဲတမ်းဂုဏ်ပြုတတ်ဖို့လိုအပ်တာဖြစ်တယ်အော်နာလို့တတ်ဖို့လိုအပ်တာဖြစ်ပါတယ် မိတ်ဆွေကျမတို့တတားချင်းမှာဖျားလူတွေဖျားခင်ဗိတ်တိတ်ထားတဲ့သူတွေဒီနေ့အဲ့လိုလူကိုကျမတို့ connect မလုပ်တတ်ဘူးဒီနေ့ဂုံမပြုတ်တတ်ဘူးဒီနေ့ယိုတေချင်းမရှိဘူးဆိုရင်ဒီနေ့တင်တာဘရောအကောင်ကြီးမရအောင်အဲ့ဒါတားရဲ့အတ္တတော်ကြည့်မယ်ဆိုအဲ့ဒါကအရန်ထူးစမ်းတယ်မျက်နှာတာလိုချင်တင်တာထဲမှာလောက်ရမယ့်အရာရှိတယ်အဲ့ဒီကဘာလဲဆိုရင်နှိမ်ချခြင်းဖြစ်တယ်မိတ်ဆွေနှိမ်ချတဲ့လူလူတိုင်းချစ်တာဖြစ်တယ်နားထောင်တဲ့လူလူတိုင်းချစ်တာဖြစ်တယ်ကြည့် တကယ်လို့ရှင်ဘီယစီဝင်ခွင့်ရမှာလေစိုက်တာဝုတ်လို့ရစိုက်တဲ့ပုံစံနေလို့ရတယ်ရှင်ဘီယစီသူအခွင့်ရတာဒါမဲ့သူအဲ့လိုမလုပ်သူ့ကိုအုပ်ချုပ်တဲ့အထင်းရဲ့စကားကိုဒီနားထောင်မှာဖြစ်တယ်မိတ်ဆွေတင်ဟာဖရားရဲ့မျက်နှာတာကိုတင်လို့ချင်တယ်ဆိုရင်နားထောင်တတ်ဖို့လိုအပ်တယ်နှိမ်ချဖို့လိုအပ်တာဖြစ်တယ်တင်မနှိမ်ချဘူးဆိုရင်ဖရားတခင်တင့်ကိုချီးမြှောက်လို့မရအောင်ကျမ်းစာထဲမှာလည
မှာဖြစ်တယ်အယယာမှာကောင်းစားခြင်းကျွန်တော်တို့စိတ်နှလုံးကိုပြင်ဖို့လိုအပ်တယ်ကျွန်တော်တို့အချင်းတွေပြင်ဖို့လိုအပ်တယ်ကျွန်တော်တို့အချင်းတွေပြင်တယ်ဆိုရင်ဖခင်ကတင့်ကိုကောင်းချီးပေးမှာဖြစ်တယ်သူတော်ကောင်းကိုတဲ့ဒီမှာရေးထားတယ်သူတော်ကောင်းညီ၆ရက်ဖျားရှေ့တော်၌ဖခင်ရဲ့ရှေ့မှာတဲ့မျက်နှာသာရတယ်တဲ့ကျမတို့အသေးပါလေအချင်းတွေရှိတတ်တယ်ပြိုင်ဆိုင်တဲ့အချင်းတွေတကူကောင်းဆန်တဲ့အချင်းတွေမနာလိုတဲ့အချင်းတွေအစီမခံချင်တဲ့အချင်းတွေဟုတ်လားယနေ့သူများကအပြစ်တင်လွယ်တဲ့အချင်းတွေဟုတ်လားလူတွေကိုကြည်ရနဲ့သူ့ရဲ့အားနဲ့ချက်ကိုပဲတခါတည်းပြောတော့တာတွေဟုတ်လားအဲ့ဒီအချင်းတွေပြရမယ်ပြောပြပါစေကျမတို့အချင်းတွေပြင်ရမယ်သူများစီအကြီးကြီးလိုချင်တယ်ကိုယ့်ဘက်ကနေဘာ excite မထုတ်ချင်အလုံးလုံးပြီဆိုရင်စီမောမှာရှိတဲ့အလုပ်ပဲလုပ်ချင်တယ်ဟုတ်အိမ်သာဆေးဆိုသူမပေါင်းမလုပ်ချင်တပြည့်စီလဲဆိုသူမလုပ်ချင်စီမောတက်ရမယ်လို့ဆိုသူကထိတ်ဆုံးကလုပ်ချင်အစေခံရအောင်နင့်နာခံရအောင်ဆိုတော့မပေါင်းဒါမဲ့စီမောကတော့အတကုန်တက်ချင်ယနေ့ကျွန်တော်အချင်းပြင်ရအောင်ဒါမဲ့ယနေ့ကျွန်တော်အချင်းပြင်ဖရာအကောင်းကြီးပေးနိုင်တယ်ဖရာရဲ့မျက်နှာတာကဘယ်လိုလူတွေပေါ်မှာတက်ရောက်လဲဆိုယနေ့ကောင်းတော့အချင်းရှိရလို့ပေါ်မှာဖရာရဲ့မျက်နှာတာတက်ရောက်တာဖြစ်တယ်ဒီမှာရေးထားတယ်နံပါတ်၄အချက်နေတယ်ဖရာရဲ့မျက်နှာတာလို့ချင်ဆိုဖရာနိုင်ငံတော်တဦးစားပေးဖို့လိုတယ်အဲ့ကျွန်မစဉ်းစားတယ်၃လလေးပဲဘာဖြစ်ဖြစ်ကျန်တာတော့တတ်မယ်ကျွန်မဆုံးဖြတ်တယ်ဘာဖြစ်ငါဘဝမှာထိတ်ဆုံးရဖို့အောင်မြင်ဖို့ငါအချိန်များရှိသေးတယ်အခုဒီ၃လလေးတော့ငါဖရာဦးစားပေးပေးလိုက်မယ်ဟာလေလုယာအဲ့ဒီကျန်စာကြောင့်၃လတတ်တာနဲ့မှုတော်ဆောင်ဖြစ်တော့ဟာလေလုယာဖရာနဲ့ပတ်တာမြင်တော့ဦးစားပေးပါဒါဆိုရင်တင့်ဘဝမှာဖခင်ရဲ့တရက်ချီးမြှောက်မှာဖြစ်ပါတယ်။ hallelujah အာမင်။တင့်ဘဝမှာဘာရာနဲ့ပတ်သက်ဖြစ်ပါစေဖခင်နဲ့ပတ်သက်ဦးစားပေးပါ။တင့်ရဲ့အိမ်မက်၊တင့်ရဲ့ယူပါယုံ၊တင့်ရဲ့ဝတ်စားချက်၊တင့်ရဲ့စကားပြောချက်၊တင့်ရဲ့ငွေရင်းချက်၊တင့်ရဲ့အိမ်တောင်ပဲအရာအားလုံးဖခင်ကိုဦးစားပေးရပါ။အာမင်။ဒီနေ့အဲ့ဒီအရာကတင့်ဘဝကောင်းချီးဖြစ်စေမယ်။ဖယားကမျက်နှာကဘယ်လိုလိုမျိုးမှစဉ်းစားလဲစဉ်းစားလဲဆိုဘာပဲလို့အကောင်းဆုံးလုံးမဲ့သူရဲ့အသက်တာမှာဖယားကမျက်နှာတက်ရောက်တယ်ဒီမှာရှိရညကိုမှတော့ဘာပဲလို့အကောင်းဆုံးလို့ပါအာမင်နည်းနည်းပို့ပြီးလှုပ်ကြည့်ပါကျမအမြဲတမ်းပြောတယ်တပတ်တပတ်မှာပို့ကောင်းကျမတို့စူးစမ်းရမယ်တပတ်တပတ်မှာပို့ပြီးမှထိရောက်အောင်ကျမတို့စက္ကန့်ရမယ်တပတ်တပတ်မှာကျမတို့တိုးတက်အောင်ကျမလှုပ်ဆောင်ရမယ်အမြဲတမ်းကျမတို့ကဒီနေ့အပေါ်ကိုရောက်ဖို့လိုအပ်တယ်တဲ့ home cell လို့မတိုးပွားသေးတာတည့်ရဲ့လောက်ဆောင်တဲ့နေရာမှာမတိုးပွားသေးတာတင်မလောက်သေးလို့ဘေးရလို့ပြောတာငါလို့ပါမစို့ဖြစ်နိုင်တယ်နံပါတ်6နံပါတ်6ကတော့ဘာလဲဆိုရင်ဒီကျမတို့လူအများနဲ့ပေါင်းတင်းဆက်ဆံတက်ဖို့ရတော့လိုအပ်တယ်ဒီနေ့မျက်နှာတာကလေကောင်းကင်နေကြာလာတာမဟုတ်မျက်နှာတာအမြဲတမ်းသုံးတူးစီရနဲ့အမြဲတမ်းစီးစင်းတာဖြစ်တယ်သူကဘာပြောလဲဆိုတော့ငါတို့ရှမာရိမြို့မှာရှိတဲ့ဖျားလို့အဲလိရှဲစီမှာတဲ့ယနေ့ဘိုလ်ချုပ်ကြီးနေပါတာတွားရေးတဲ့တဲ့အနာတွေပြောင်းမှာဆိုပြီးဘာဖြစ်လဲသူသခင်ကိုသူပြောပြတာဖြစ်တယ်ကြိဘိုလ်ချုပ်ကြီးနေမှာဆိုတဲ့အဆင့်ရာထူးကောင်မှဒီပါမောက်တဲ့ကျွမလေးကြောင့်မလို့သူ့ရဲ့တဏ္ဍာမှာဟီးလင်းခံစားရတယ်ဘာကြောင့်လဲယနေ့အိမ်မှာနေရက်သူကကောင်းကောင်းမွန်မွန်ဆက်ဆံလို့ဖြစ်တယ်ကောင်းကောင်းမွန်မွန်ပြောလို့ဖြစ်တယ်
ူဟာဒီနေ့ကျွန်ဆိုမှကျွန်လို့ဆက်ဆံတာမဟုတ်ဘူးကျွန်ဖြစ်ပေမဲ့လေပိုဆေရှင်ကကျွန်ဖြစ်ပေမဲ့လေသမီးလို့ဆက်ဆံလို့ဖြစ်တယ်ဘုရားလူကပြောပါတယ်နော်ယော်ဒန်မြစ်မှာတော်ပြီးခုနှစ်ခါရေချိုးလို့ပြောတဲ့အခါမှာ तू တိတ်မသွားချင်သွားချင်ပဲအခါမှာသူ့ရဲ့လုပ်ပေါ်ဆောင်မဲ့ကျွန်ကပြောတယ်လေအကောင်းပြောပေးတာအကောင်းပြောပေးတာတခင်းနဲ့ဒီထက်ခတ်တဲ့အရာလုတ်ခိုင်းလေလုတ်မယ်မလားတဲ့လုတ်လိုက်ပါကြည်ကို့ဘေးနားမှာရှိတဲ့လူကကောင်းတဲ့လူဖြစ်နေတာမိတ်ဆွေတင့်ဘေးနားမှာရှိတဲ့လူကောင်းတဲ့လူလားပြန်ဆက်စကြည့်ဟာလေလုယာအာမင်ဒီနေ့ဒီရာကပါလေဒီနေ့တင်းအတ္တာထဲမှာမျက်နှာတာလို့ချစ်ဆိုမျက်နှာတာမျိုးစေ့ကိုချဲပါဟာလေလုယာအာမင်မျက်နှာတာလို့လို့ချစ်မျက်နှာတာမျိုးစေ့ကိုချဲပါအဲ့မှာကျမ်းစာထဲမှာကြည့်လိုက်ပါဒီနေ့ဖယားတကယ်မျက်နှာတာရတဲ့အခါမှာလေတစပဲရတာမဟုတ်နှစ်စသုံးစရနိုင်တယ်အဲ့ဒီရှဲကိုကြည့်အဲလီရှဲကအဲလီယာနောက်လိုက်တာတရက်နှစ်ရက်လိုက်တာမဟုတ်နော်နှစ်ပေါင်းများစွာလိုက်တာကျမတို့ကជីကြီးမလိုချင်တယ်ဒါပေမဲ့ကျမတို့နောက်မလိုက်ချင်အစီမခံချင်ဘလို့လို့ရမလဲဖယားမျက်နှာတာဆိုတာကစီးစင်းတာစီးစင်းជីကြီးမစီးစင်းခံချင်ကျမတို့များများအစီခံမှာတစ္ဆာရှိအစီခံမှာနှလုံးသားအကျွမ်းမဲ့အစီခံမှာ